ကျွန်တော်ဘဝမှာနောင်နာအရာဆုံးဖြတ်ချက်တစ်ခုပေါ့ကျွန်တော်တောင်ကြီးဘက်ကအိမ်ဟောင်းတစ်လုံးကိုဈေးတန်တန်နဲ့ရတာမို့ပွဲစားလုပ်ပြီးဝယ်လိုက်မိတယ်ကျွန်တော်အဲ့အိမ်ကိုလာခဲ့တဲ့နေ့ကပေါ့လမ်းမလက်ဖက်ရည်ရောင်းတဲ့အဘာကြီးကိုအိမ်လိပ်စာမေးတော့အဘာကြီးကကျွန်တော်ကိုမတော်ဘူးတားတယ်ကျွန်တော်ကလူငယ်ဆိုတော့သူပြောတာတွေတိတ်ဂယုမဆိုင်မိဘူးအချိန်အတော်ကြာကားမောင်းလာပြီးနောက်အိမ်ရှိကိုရောက်လာခဲ့တယ်ခြံရဲဝင်ချင်းပဲထူးဆန်းတဲ့ခံစားချက်တစ်ခုခံစားလိုက်ရတယ်ဗျာကျွန်တော်လည်းအိမ်ထဲဆက်ဝင်သွားပြီအပေါ်ဓာတ်ကိုတက်သွားလိုက်တယ်ကျွန်တော်တက်နေတော့အခန်းထဲကအတန်တစ်ခုကြားလိုက်တယ်ညရောက်တော့ကျွန်တော်လည်းအိမ်မပြောတာနဲ့ဟိုတွေးဒီတွေးနေရင်အောက်ထပ်မီးဖို့ကြောင့်ကအတန်ဒီကြားလိုက်တယ်ကျွန်တော်လည်းစင်းကြည့်လိုက်တာပေါ့အဲ့ဒီအချိန်မီးလောင်ထားတဲ့အသားအနှံလိုအနှံ့တစ်ခုရလာတာပြီးတော့ကျွန်တော်အိမ်ရှိဝရန်တာဘက်ကအတန်ကြားလို့သွားကြည့်လိုက်တဲ့အခါမှာတော့ကျွန်တော်နိုးလာတော့မိုးလင်းနေပြီဗျာနောက်ပြီးကျွန်တော်ကခြံထဲကမြက်ခင်းမှာရောက်နေတာကျွန်တော်လည်းပြန်တွေးကြည့်တော့မှသတိရလေအမြန်ပြေးထွက်ပြီးကောင်းမောင်းထွက်ပြေးခဲ့ရတာပေါ့ဗျာအခုတော့အဲ့ဒီအင်ကြီးကိုဝယ်မဲ့ရူလည်းမရှိပဲစွန့်ပစ်ခတ်အင်ကြီးတစ်လုံးဖြစ်ခုထိကြန့်ရှိနေစေပါမိတ်ဆွေတို့ရဲ့တရေအတွေ့အကြုံတွေကိုလည်းကျွန်တော်ကပုံဖော်တင်ဆက်ပေးမှာမို့ရေးသားပြပို့ကြပါအောင်ဗျာကဲနောက်ဗီဒီယိုမှာပြန်ဆုံကြမယ်နော်